အားလုံးမင်္ဂလာပါ Kelly Pawno YouTube Channel ကနေတင်တော့ကိုနွေထွေးစွာကြိုဆိုပါရစေ။ဒီနေ့မှာကျမ်းစာပုံပြင်ကဏ္ဍမှာဒါဝိဒ်ကိုရှမွေလ Prophet အနေနဲ့အေးသေလရှင်ပြင်အနေနဲ့စီလိန်ပြီးတော့ဗိတ်သိပ်ပေးခြင်းအကြောင်းဖြစ်တယ်။ပြီးခဲ့တဲ့10ရက်လောက်အတွင်းကျွန်တော်အနေနဲ့ကြားမာရေးမကောင်းတဲ့အတွက်ကြောင့်ဒီ YouTube အတန်လွင့်ခြင်းကိုကျွန်တော်ခဏနားနေခြင်းဖြစ်ပါတယ်။တဖန်ထာဝရဘုရားကရှမွေလကိုခေါ်ပြီးတော့ဘယ်လိုပြောလဲဆိုတော့ရှောလူကိုအစ္စရှင်မြေအရာမငါပယ်တဲ့အတွက်ကြောင့်သင်ဟာဘယ်မြတ်ကလက်ပတ်လုံးစိတ်မတာညီးတွားလျက်နေမလဲသင်ဘူးကိုယူပြီးတော့စီဖြစ်ပါဘယ်လင်မြုပ်သားရေရှဲရှိအားတို့ငါစေလွတ်မယ်သူရဲ့သားတို့မှာငါဖို့ရှင်ပြန်တပါးကိုငါပြင်ဆင်ပြီလို့ရှမွေလအမိန့်တော်မူတယ်ရှမွေလကအကျွန်ုပ်အဘယ်လိုတွားနိုင်မလဲရှောလူကြားရင်ကျွန်တော်ကိုတတ်ပါလိမ့်မယ်လို့ရှောက်တဲ့အခါမှာထာဝရဘုရားကအနွားမရန်ကိုယူပြီးတော့ငါဟာထာဝရဘုရားအားရစ်ပူဇော်ခြင်းကလာပြီလို့ပြောပါရေရှဲကိုလည်းရစ်ပွဲတို့ခေါ်ဖိတ်ပါထိုအခါသင်ဟာအဘယ်တို့ပြုရမှာကိုငါပြမယ်ငါနာမနဲ့ထုတ်ပြတော်သူကိုငါဖို့ဗိတ်သိပ်ပေးရမယ်လို့မိန့်တော်မူတဲ့အတိုင်းရှမွေလပြပြီးတော့ဗက်လင်မြို့တို့တော်လေတယ်ဘက်လင်မြို့သားအသက်ကြီးသူတို့ဟာရှမွေလနဲ့တွေ့တဲ့ခါမှာတုံလုပ်ပြီးတော့ကိုတော်ဟာချမ်းသာပေးလျက်လာတော်မူသလိုလို့မေးလျှောက်တယ်ချမ်းသာပေးလျက်ထာဝရဘုရားအားရစ်ပူဇော်ခြင်းကငါလာပြီမိမိတို့ကိုတန့်ရှင်းစေပြီးမှငါနဲ့အတူရစ်ပွဲတို့လာကြလောလို့ပြောတဲ့အတွက်ကြောင့်ရေရှဲနဲ့သူ့ရဲ့သားတို့ကိုတန့်ရှင်းစေပြီးရစ်ပွဲတို့ခေါ်ဖိတ်တယ်သူတို့ရောက်လာတဲ့ခါမှာအီလျာဘကိုကြည့်ရှုတယ်စင်စစ်ထားဝရဖရာအခွင့်နဲ့ဗိတ်သိက်ခံရတော့သူဟာငါရှစ်မှာရှိတယ်ဆိုပြီးတော့ရှမွေလစိတ်ထဲမှာပြောတယ်ထားဝရဖရာကသူ့မျက်နာသူ့အရက်ကိုမကြည့်နဲ့သူ့ကိုငါပယ်ပြီးထားဝရဖရာဟာလူမြင်တယ်လို့မြင်တော်မူတာမဟုတ်ဘူးလူဟာအစင်းတဒံကိုကြည့်ရှုတတ်တယ်ထားဝရဖရာဟာစိတ်နှလုံးကိုကြည့်ရှုတတ်တယ်ဆိုပြီးတော့ရှမွေလကိုမိန်တော်မူတယ်။တဖာရေရှဲဟာအဘိနဒပ်ကိုခေါ်ပြီးတော့ရှမွေလရှစ်မှာတွားစေတယ်။ရှမွေလကဖာထာဝရဘုရားကလည်းဒီလူကိုလည်းငါမရွေးဘူးလို့ပြောလိုက်တယ်။တဖာရေရှဲဟာရှိမှာကိုတွားစေတဲ့အတွက်ကြောင့်ဤသူကိုလည်းထာဝရဘုရားရွေးတော်မမူလို့ဆိုတယ်။တဖာရေရှဲဟာသား9ယောက်တို့ကိုရှမွေလရှစ်မှာတွားစေတယ်ရှမွေလကဤသူတို့ကိုလည်းထာဝရဘုရားယွင်းတော်မမူသင်မှာအခြားသားမရှိတော့ဘူးလားလို့ရေရှဲကိုမေးတဲ့အခါမှာရေရှဲကအငယ်ဆုံးသားဒါဝိဒ်ရှိပါသေးတယ်တိုးတို့ကိုထိန်းကျောင်းလက်နေပါတယ်လို့ပြောဆိုတယ်ရှမွေလကသူ့ကိုခေါ်ဆေးရှင်းကလူကိုစေလွတ်ပါသူမရောက်မီပွဲတော့ဝင်ပြီးတော့ဘယ်သူမှမထိုင်ရဘူးဆိုတဲ့အတိုင်းစေလွတ်ပြီးတော့သူ့ကိုခေါ်တယ်သူဟာနီသောသပင်ရှိတယ်လသောအစင်းနဲ့ချစ်ပွေသောမျက်နှာလည်းရှိတယ်ထာဝရဘုရားကဒီလူပဲထပြီးတော့ဗိတ်သိပ်ပေးပါလို့မိန့်တော်မူတယ်ရှမွေလကလည်းစီဘူးကိုယူပြီးတော့သူ့ရဲ့အကိုစုထဲကနေသူ့ကိုအစ္စရရှင်ပြင်အတွက်ဗိတ်သိပ်ပေးလေတယ်ထိုနဲ့မှထာဝရဘုရားဝိညာဉ်တော်ဟာဒါဝိဒ်အပေါ်မှာတက်ရောက်တယ်ရှမွေလဟာလည်းထပြီးတော့ယာမမြို့တို့ပြန်သွားတယ်နန်းတော်တို့ဒါဝိရောက်ရှိလာခြင်းထာဝရဘုရားရဲ့ဝိညာဉ်တော်ဟာရှောလူမှထွက်သွားပြီးထာဝရဘုရားထံတော်ကသိုးသောဝိညာဉ်ဟာနောက်ရှက်တတ်တယ်ရှောလူရဲ့ကျွန်ုပ်ကလည်းယခုမှဘုရားသခင်ထံတော်ကသိုးသောဝိညာဉ်ဟာကိုရော့ကိုနောက်ရှက်တတ်ပါတယ်ခစားသောကိုရော့ရဲ့ကျွန်ုပ်ဟာတာယာစွာဆောင်းတီးတတ်သောသူကိုရှာဖွေရမယ်အကြောင်းအရှင်အမိန်တော်မူပါဖရာသခင်ထံတော်ကသိုးသောဝိညာဉ်လာတဲ့အခါမှာသင်ဟာစောင်းတီးတဲ့အတွက်ကြောင့်ကိုရောဟာချမ်းသာရတော်မူမည်ဆိုပြီးတော့ရှောက်တယ်။ရှောလူကတာယာဆိုတီးတတ်သောသူကိုငါအဖို့ရှာဖွေပြီးငါထံတို့ခေါ်ခဲ့ပါလို့ကျွန်တို့ကိုမိန်တော်မူတယ်။ကျွန်တယောက်ကကျွန်တော်တွေ့ဘူးသောဘက်လင်မြို့သားရေရှဲသားဟာစောင်းတီးသောအသက်ရဲရင်ချင်းအစွမ်းတတ်တည်နဲ့ပြည့်စုံပြီးစိမှု၌၎င်းပညာစကား၌၎င်းလေးချက်ပါတယ်အစင်းလဲလာပါတယ်ထာဝရဘုရားသူနဲ့အတူရှိတော်မူတယ်လို့ရှောက်တဲ့ခါမှာ
Sholuka, ye share tando, Luko say look bido. Do ten pit dotten yet da da wiko matando, say lo ya me, look main de. Ye share ha mountain dom ye. Sabye ye boo say the neko you bido. Mimi da da wiko, Sholu tando, be like de. Dawe ha, Sholu tando, yaw de twejao, ka sa de. Sholu ha, alone chip bido, lenne sao yama kanta de. Sholu ha le ye share she ya do, Luko say look be. Dawe go, nga say net tweet a dredge out, nga tama, ka saba say, a quin down de. Payatkin tandoga, so do winning ha, sholu boma, yaudekama, dawe ha, sound go you be, tee de dredge out, so do winning twet dobby, sholu ha, teta lip bagadi jama le she de. Da ha, sholu go, payatkin ne ne, eti la shimbi ne gane pe bido. Da wiko Israel shimbi in the next you eat eh. Yibrahi shamwila apshin bate patient chip bade. A song dainata on the twitch of Jesus in bade. They know along le payatakin you eat or payatakin chit dot amya tamimia pshin nijaba. Say amen.